ဝိဇာမရာပညာကြောင့်အယတမမောပရိသမဘုရားနဲ့ဘာသာရေးလောကကိုရောက်ရှိလာတဲ့အဘဆရာမင်းသိမ့်ခန့်အကြောင်းကိုပြောချင်ပါတယ်။ဤကြောင့်အရာကိုရေးသားတင်ဆက်လိုက်တဲ့ဆရာစင်ရောညီကိုလည်းလေးစားစွာ credit ပေးပါတယ်ဗျာ။အဘမင်းသိမ့်ခန့်ရဲ့နာမည်ကမောင်အောင်ထွန်းနဲ့မောင်အောင်ထွန်းနဲ့တင်တင်တို့တရားရုံးမှာလက်မှတ်ထိုးမဲ့တင်တင်ကပေါက်ကြားသွားပါရော။အဲ့ဒီမှာတင်တင်မိပါတယ်ကတင်တင်ကိုနေအိမ်အကျဉ်းချုပ်ချပြီးသူတို့သဘောတူသူတယောက်နဲ့အမြန်ဆုံးနည်းနဲ့ပကံလုံးစီပြီးပေးစားပစ်လိုက်ကြတာပေါ့မောင်အောင်ထွန်းတယောက်ခမရမှာတော့တူတဲ့အယူကြီးပမာဆိုတဲ့အထိဖြစ်မသွားပေမဲ့မူးပင်းကြီးမူးနေတဲ့ဘွားကိုတော့ရောက်သွားရှာလေရဲ့ခမရတို့တော့အသေးလေး꿰ပြီးရစ်ထုတ်ကြီးဘွားရောက်နေပြီဆိုတဲ့သတင်းစကားကအင်းစိန်ထန်းနီးလမ်းမှာနေတဲ့ဦးလေးတော်တဲ့ဦးမျိုးတင့်စီကိုရောက်သွားတယ်အဲ့ဒီမှာအောင်ထွန်းနဲ့တန်လုံးရက်ဖြက်ရမယ်ဘယ်နေ့ဘယ်ချိန်ငါစီရောက်လာခဲ့လို့ဆင့်ခေါ်ပါတော့တယ်တန်လုံးဆိုတာနောက်အခါဆရာဦးဝင်းစောတက်တော်ဖြစ်လာမယ်သူပါလေးစားရိုသေးကြောင်းရွံ့တဲ့ဦးလေးတယောက်ဖြစ်တာမို့မောင်အောင်ထွန်းတို့ညီကိုလည်းမလွန်ဆန်သာဘူးပေါ့ချိန်ထားတဲ့နေ့သွားရတယ်ဒါတော့မှမြင်းဒီကုန်းမှာဘက်စကားပြောင်းစီပြီးတော့တန်လုံးကသူ့ကိုအောင်ထွန်းကိုအကိုအိတ်ထဲမှာဘလောက်ပါလဲမေးတယ်ဘာလို့ဖို့တော့ဆိုတော့အရက်ဝင်တောင်းမယ်တဲ့အဲ့ဒီလူတွေပါဆိုဗျာအင်းစိန်ရောက်တော့ဦးလေးဦးမျိုးတင်ကဂိုင်းဆရာဦးစိုးလွင်ဆိုသူစီခေါ်သွားတယ်ဦးစိုးလွင်ကဝိဇာမရာလောကီပညာတက်တင်နဲ့အရက်ဖြတ်ပေးရမှာနာမည်ကြီးတယ်ပါမောင်တန်လုံးကမရေတရေပြောတယ်။သူရက်ဆက်တော့အောင်မယ်တစ်ချိန်ကျရင်သူ့ဟာသူဖြစ်မယ်လို့ကတိပေးတယ်။တကယ်လည်းနောက်တစ်ချိန်မောင်တန်လုံးဟာသူ့ဟာသူအရက်ဖြစ်နိုင်ခဲ့ပါလေ။ဦးလေးမျိုးတွင်ကအောင်ထုံးမင်းကတော့ဝေးလေကြောင်ပဲလို့ဖို့မစင်စားနဲ့ခုပဲဖြစ်ရမယ်လို့မိန့်ထုတ်ပါလေ။အတွေ့သမားညံသမားမောင်အောင်ထုံးစိတ်ဝင်စားတာကအရက်ဖြတ်ရေးမဖြတ်ရေးထက်ဒီကိန်းစရာကဘလို့ဖြတ်ပေးမလဲဆိုတဲ့ကိစ္စပါ။ကိုအောင်ထုံးအနေနဲ့ဟော်ဒီဂရော့ဝက်ရှင်မှာမျက်စိမှိတ်လောက်ချီထားရမယ်။ကျုပ်ကဝိဇာကြီးတဲ့ထပ်ပုတ်ကိုကြီးတဲ့စီမှာတိုင်တယ်ဆူတောင်းမယ်။ခမားဟာကျွတ်ချိန်တန်သူကျွတ်ထိုက်သူဖြစ်ရင်အထပ်ပုတ်ကိုတွေကခမားရဲ့လက်ကိုအပေါ်ကိုဆွဲယူကြလိမ့်မယ်။ခမားအနေနဲ့လက်တွေကိုအပေါ်ကိုဆွဲမြောက်ခံရရင်အရက်ဖြစ်ပါမယ်လို့တော့ဂရီပေးရမယ်လို့ဆရာဦးစိုးလင်ကပြောပါတယ်။အဲ့ဒီမှာကိုအောင်ထုံးကတဟားဟားအော်ရင်ငါးလက်တွေကိုလေထဲကဘသူကဆွဲယူနိုင်မယ်လို့တွေးနေရင်နဲ့ဒီလိုသာဖြစ်ခင်အရက်ဖြစ်မယ်ဗျာလို့ဂရီပေးလိုက်တယ်။အဲ့ဒီတော့ဆရာဦးစိုးလွင်ဟာပွဲမှာမီးထွန်းဖျားကတော့မောင်အောင်ထွန်းကိုမျက်စိမှိတ်လောက်ချီခိုင်းတယ်မောင်အောင်ထွန်းကမျက်စိမှိတ်ထားရင်စိတ်ထဲမှာခနစ်တဲနဲ့ငါ့လောက်တန်မာဖြက်လက်ဒီကောင်းတဲ့လူတယောက်ရဲ့လက်တွေကငါ့ဆန်တော့မပါပဲလေတဲ့အလိုလိုမြောက်တက်သွားအောင်မယ်လို့တော်တော်ရည်စရာကောင်းပါလားလေတဲ့ကတစုံတရာငါ့လက်တွေကိုလာဆွဲခဲ့မှဆိုရင်တော့ငါအပေါ်ကိုမြောက်ပါမသွားအောင်အားကုန်ပြန်ဆွဲထားလိုက်မှာပေါ့လို့စိတ်ထဲတိတ်လိုက်တယ်ဒီဂိုင်းစရာတော့အလျှောက်ကွဲရမယ်လို့လည်းတွေးလိုက်တယ်တေးကြာလေးကျင့်ခဲ့ဘူးတဲ့တိုင်းဆရာဆိုတော့လေတွေးရရှိတာပေါ့လေအဲ့ဒီချိန်မှာပဲကဲကိုအောင်ထွန်းဂရိတီပေတော်လို့ဆရာဦးစိုးလွင်ကအတန်ခတ်မှန်မှန်နဲ့ပြောလိုက်တယ်။သူရုတ်တရက်မျက်လုံးဖွင့်ကြည့်လိုက်တော့သူ့ရဲ့လက်တွေကဥကောင်းပေါ်ရင်မြောက်လက်သားကြီးဘလို့ကနေဘလို့ဖြစ်သွားတာလဲ။ဆရာဦးစိုးလွင်ကအနားကိုပြေးလာပြီးလေထဲမြောက်နေတဲ့သူ့လက်တွေကိုဖမ်းကန်ရင်တေးကြာတဲ့ကိုအောင်ထွန်းမငင်းနဲ့လို့တွတ်တွတ်ပြောနေတယ်။ဟာလက်ကိုမြောက်တာနဲ့ဖမ်းဆွဲလိုက်မယ်ဆိုတော့ကိုအောင်ထုံတယောက်အံ့ဩစွာနဲ့ပါဇက်အဟောင်းသားကြီးကြက်တည်တည်လို့ခဏခဏလေးပေါ့ဗျာကျွန်တော်တခုမေးချင်လို့ဘာမှမမေးနဲ့ကိုအောင်ထုံဘာမှမမေးနဲ့ဟော်ဒီခွက်တွေကတစ္ဆာရီကိုတောက်အရက်ဖြတ်ပါပြီလို့ဂရိပြုတ်တခုလေးမေးချင်လို့ပါဗျာကိုအောင်ထုံဝိလေကြောင်ပဲလုံနေတယ်လို့ယူဆပြီးဦးလေးမျိုးတင်းကလည်းမငင်းတဲ့အောင်ထုံရဲ့ဘေးမှာဝိုင်းကြည့်နေတဲ့သူတွေတည်တည်ရှိတယ်တစ္ဆာရီကိုတောက်လို့ဝင်းတိုက်တော့နဲ့ဒါနဲ့မောင်အောင်ထုံကတောက်မှာပါဗျာကျွန်တော်ယောက်ျားပါဂရိတီပါတယ်ကျွန်တော်သိကျင်တာဒီလောက်ကြီးကျွန်တော်သတိထားနေတဲ့ကြာကကျွန်တော်လက်ကိုဘသူကလာပြီးဆွဲမြောက်လိုက်တာလဲဆရာဦးစိုးလွန်ကဘသူကဆွဲမြောက်လဲဆိုတာကျွန်တော်လည်းအတိအကျတော့မပြောတတ်ဘူးများကျွန်တော်တို့ဆရာစင်ဆက်အဲ့ဒီလိုပဲရွတ်ဖက်တိုင်နေလာတယ်လို့ပြောလဲမောင်အောင်ထုံးတစ္ဆာရေတော့ပြီးအရက်ဖြစ်လိုက်တယ်သူ့မှာအံ့ဩလို့ကမပြီးနိုင်သေးဘူးအဲ့ဒီလိုကိုလည်းမမြင်ရတဲ့အထက်ပုဂ္ဂိုလ်စုမတွေကိုပင့်ပြီးအဲ့ဒီလိုလှုပ်လို့ရတဲ့အစွမ်းတက်တီတွေကိုကျုပ်စိတ်ဝင်စားတယ်ကျုံလည်းအဲ့ဒီလိုအစွမ်းနေရခြင်းလေဘလို့လို့ရမလဲလို့ဆရာဦးစိုးလွင်ကိုမေးတာပေါ့အဲ့ဒီဆရာဦးစိုးလွင်ကလွယ်လွယ်ပြောရင်ပရင်းစိတ်ပေါ့ဗျာတဲ့အဲ့ဒီလိုအစွမ်းသိတိတွေရမှတေချာလို့ကတော့စိတ်မယ်ဗျာဘလို့စိတ်ရမလဲခမားကတနင်္ဂနွေသားမလို့ဒီလိုလို့ဗျာတနင်္ဂနွေသားဆိုတော့ဗရောက်သားပရင်းနဲ့အရဟံသိတိဆိုပြီးစိတ်ဗျာလို့ပြောလိုက်တယ်တခုခုဆိုရင်ဇွဲနဘဲကြီးစွာနဲ့စူးဆိုင်ပြီးတော့တက်တဲ့ထဏံလုတ်တက်တဲ့မောင်အောင်ထွန်းကအခုကိုပဲဦးစိုးလွင်လို့အစွမ်းနေရခြင်းနေပြီအရိုးကြီးကြီးအေးခန့်ခန့်ဆိုပြီးစွလုတော့မှဒါနဲ့ဆရာဦးစွလွင်ကကဲပါရော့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 ဟောဒီမှာဘရောက်တာပလီရှိတယ်ဆိုပြီးအသင့်ရှိနေတဲ့ဗရီကုံကိုထုတ်ပေးလိုက်တယ်
Di mari macam orang tu esok lagi jadi mah orang tu ha. Jangan kong kong membiak dengan mabe. Belum mah sesam siapa. Tangan punya aku semua zaman ni. Beri lampu yang si dua baru ni. Siapa usul ni ngah? Tengen kau ni dah mah orang tu ko. Berau dah beri ni sekian kira sura. Mereka dah aw aji kau sura logi ni sini dah lenyap pegi raba. Tercah ni dah temi ni le mimi itu ada mizi me beri uye cina yang pia pia cima le. Tengen kau ni dah temi soi berau dah beri. Rahan tadi beri siapa. Tenilah tadami itu lebih dah beri ne tambah dan bodoh tadi beri siapa. Engkau tadami itu tiada dah beri ne. Wajah serana tambah not beri siapa. Orhu tadami itu engkau tidak beri ne. Maya kau yang kengkau dah tle tiho dah tle bobya. Ari beri ne tugerau tadi beri siapa. Cada beri tadami itu engkau dah beri ne loga widu beri siapa. Tau cada tadami itu yang selada saunya dah beri. Maya yang si dah tle lelon dah tle beri ne. Anutkyo buida tamat anerti beri siapa. Seni tadami itu wujud dah beri. Maya yang lelon dah tle onda enda tle ne. Tada dewa menudahkan tadi beri siapa. Tengaroh Abahku memilih dia lungen di itu siapa senyonya, siapa pobiat harap siapa ni, nasi pilih itu tuh bejizud mana biasa.